်များအားလုံးပဲမင်္ဂလာပါရှင်။စာအုပ်လေးများရဲ့အတန်းချန်နေရနေတစ်ခါပြန်ပြီးကြိုဆိုလိုက်ပါရစေ။ဒီနေ့မှစာအုပ်လေးများရဲ့အတန်းချန်နေရနေပြီးတော့ရွေးချယ်ထားတဲ့ဆန်းလန်းလေးရတော့စာရေးဆရာအစင်းရောင်ရဲ့တစ်တုံးလေးကဘလူးကြီးဆိုတဲ့ဆန်းလန်းလေးတင်ဆက်ပြီးတော့မှဖြစ်ပါရစေ။နေရာဒေသကတော့ပဲခူးတိုင်းအတွင်းမှာရှိတဲ့ရိုးမတော်နဲ့အနီးမှာရှိတဲ့ရွာလေးတစ်ရွာမှာပါ။အဲ့ဒီရွာလေးမှာထုံးခဆိုတဲ့လူတယောက်ရှိပါတယ်။သူ့ရဲ့အလုတ်ကိုင်းကတော့တောတက်ပြီးတစ်ခုတ်တဲ့အလုတ်ကိုလုတ်ကိုင်းနေ။သူ့ရဲ့မိမဖြစ်သူရဲ့နာမည်ကတော့မညိုခင်ပါ။ထုံးခကအိမ်ဆောက်ဖို့အတွက်တလုံးတွေမှာတဲ့အခါပဲဖြစ်ဖြစ်ဒါမှမဟုတ်ထင်းမာတဲ့အခါပဲဖြစ်ဖြစ်ရွာလေးကသူ့လိုထင်းခုတ်တက်တဲ့လူ၄-၅ယောက်လောက်ပေါင်းပြီးဇာအိုးဇာခွက်အပြည့်အစုံနဲ့တောထဲကိုဝင်တက်ပါတယ်။တက်မာထားတဲ့အခြေအနေကတခါတခါတော့တက်သွားရင်နှစ်ရက်ကနေသုံးရက်လောက်တော့ကြာတတ်ပါတယ်။လိုအပ်တဲ့တစ်လုံးအရေအတွက်ကိုရတာနဲ့တစ်လုံးတွေအကုန်စုပုံပြီးရွာကိုပြန်နွားလေးငှားပြီးတော့ပြန်တည်ရတာပေါ့။ဒေါ်တဲ့တောင်တဲမှာတော့ဒီလိုတစ်ခုတ်တဲ့အလုံးဆိုတာလည်းထင်ထားသလိုမလွယ်ကူလာပါဘူး။ဘိုးကောင်မွားကောင်ကြောက်ရခြေခင်းလက်ကင်းကြောက်ရမွေဆိုးတွေပါပြီပေါ့။တခါတခါတစ်ပင်လှဲနေရင်လည်းလှဲတဲ့ဘက်ကမလဲကြပဲလူတွေရှိသလိုလေကြတဲ့ဓာရီလေးကြုံရတာမို့တော်တော်လေးသတိထားရပါတယ်။ထွန်းခါကတော့ဖအေဒူးလို့ပြောရမှာပေါ့။ထွန်းခါရဲ့ဖခင်ဖြစ်သူဦးမောင်ကြီးရှိစဉ်ကတော့သူလေးသစ်ခုတ်သမားတက်ရောက်ပါ။ထွန်းခါ၁၀နှစ်သားလောက်တည်းကသူ့အဖေနဲ့တိုးတဲ့ကိုလိုက်လိုက်သွားရင်းကနေအခုသူ့ရဲ့အဖေမရှိတော့တဲ့အချိန်မှာအဖေရဲ့နေရာကိုထွန်းခါကတော့အပိုင်ယူထားလိုက်နိုင်ပါပြီ။ထွန်းခါကသစ်ခုတ်တဲ့နေရာမှာကျွမ်းကျင်လာပါတယ်။ပြီးတော့သစ်ပင်ခုတ်တယ်ဆိုတာကလေခုတ်တဲ့အပင်မခုတ်တဲ့အပင်စသဖြင့်လေလိုက်နာစရာတွေကအများသားမခုတ်တဲ့အပင်ကိုခုတ်ပြီးတော့အိမ်ဆောင်မိခဲ့ရင်အိမ်ရှင်တွေကခိုက်တက်ပါတယ်ဒါကြောင့်လေတက်မာတဲ့လူတွေကထုံးခါကိုအားကိုးကြတာပေါ့အခုလိုနွေရာသီကိုရောက်တဲ့အခါမျိုးမှာတော့ပို့ပြီးတော့အလုပ်ဖြစ်ပါတယ်ထုံးခါလည်းနေ့တိုင်းလိုလိုအလုပ်ဖြစ်နေတော့အခုလက်ရှိနေထိုင်နေတဲ့ဘိုးဘွားပိုင်အိမ်ကလေးကိုပြန်ပြီးတော့ပြင်ဆင်နေပြီထုံးခါနဲ့ညူခင်တို့နေထိုင်နေတဲ့အိမ်လေးကထွန်းခါရဲ့အဖိုးအဖွားတွေလက်ထက်ကနေနေသွားခဲ့တဲ့အိမ်လေးပါအရင်ကလည်းပြင်ဆင်ထားခဲ့ပြီမဲကြာပြီဆိုတော့လေပြင်သစ်နာပဲပြန်ပြင်ရတော့မှာလေဒီတော့ညရောက်တဲ့အခါမိမဖြစ်သူနဲ့တိုင်ပင်လိုက်တယ်ထွန်းခါရဲ့အစီအစဉ်ကသူတစ်ခုတ်သွားတဲ့အခါအိမ်အတွက်လိုအပ်တဲ့တစ်ကိုနည်းနည်းစီပို့ပြီးတော့ခုတ်ခဲ့မယ်ပေါ့မိမဖြစ်တဲ့သူကလည်းတန်တို့ထရန်တို့စတဲ့လိုအပ်တဲ့ပစ္စည်းလေးတွေဝယ်ထားလိုက်အဲဒီလိုနည်းနည်းချင်းစီစုအလုံးအစင်သင်ဖြစ်တာနဲ့ပြန်ပြင်းမင်းဆိုပြီးတော့တိုက်မင်ထားလိုက်ကြတယ်။ရက်အနေငယ်ကြာလာတော့သူပြောသလိုစုခဲ့လိုက်တာပြည့်တဲ့လောက်တောင်ဖြစ်နေခဲ့ပါပြီ။အိမ်ရဲ့အခြေအနေအင်္ဂါအတိုင်းမျိုးပါလဲရမှာ။ပြီးတော့ကျန်းကင်းတဲ့အကာတချို့ကလည်းလဲသိရင်လဲရမှာပါ။ဒီတော့အလုံးအားတဲ့တရက်မှာသူ့ရဲ့အပေါင်းအသင်းတွေဘာခေါ်တန်ညီလက်ညီနဲ့လှုပ်လိုက်ကြတဲ့အခါနှစ်ရက်လောက်အကြာမှာပဲအိမ်ပြင်းတာပြီးသွားခဲ့ပါတယ်။မညူခင်ကတော့ဒီအိမ်လေးခုလိုတောင်းတတင်းတင်းဖြစ်သွားတာကိုလည်းဝမ်းသာမိပါတယ်။လူဆိုတာနေရေးဆိုတာလည်းအရေးကြီးတာမဟုတ်ပါလား။အဲ့ဒီလိုနဲ့အိမ်ပြင်ပြီးတဲ့တညမှာတော့ထွန်းခါတယောက်အိမ်နေရင်းနဲ့ညတစ်ခေါင်းကျော်လောက်မှဖြက်ခနေလန့်နိုးလာတယ်။ဒါနဲ့ပဲမိမဖြစ်သူကိုလှုပ်နိုးလိုက်တော့မိမကြီးမိမဖန်ဆန်းမအောင်ဟာဒီတော့မညူခင်လည်းအိမ်မုံစုံမွားနဲ့နိုးလာပြီးဩဘာလဲတော်ညာမင်းကြီးထုံးခါလဲဟိုကြည့်ဒီကြည့်နဲ့လိုက်ကြည့်ပြီးတော့ငါအိတ်နေတော့ငါတို့အိမ်ကြီးကလှုပ်နေသလိုပဲဟာဒါကြောင့်ငါလဲလန့်နိုးလာပြီးတော့ထူးဆန်းလို့မင်းကိုနှိုးလိုက်တာရှင်ကလဲအိတ်ချင်မှုလူနဲ့တော့အိမ်မက်မက်တာနေမှာပေါ့ပြန်ပြီးတော့မနေ့ကစောစောထားပြီးတော့ရဲသွားမှာမဟုတ်ဘူးလားဒီတော့ထုံးခါလဲတက်ပြင်းချပြီးတော့ဆက်မတွေ့တော့ပဲနဲ့အေးအေးအိတ်ပါတော့မယ်ဟာအဲ့ဒီလိုပြောအိတ်ရတဲ့သာပြန်လဲနေလိုက်ပါတယ်ဒါပေမဲ့ထုံးခါရဲ့စိတ်ထဲမှာတော့အိမ်မမဟုတ်နိုင်မင်းနဲ့တကယ်ကိုလှုပ်နေတယ်ဆိုတော့ယုံကြည်ထားလိုက်ပါတယ်။ဘာကြောင့်မှန်းတော့မသိပေမဲ့အိမ်ကတစ်ချက်တစ်ချက်မှလူတယောက်ကဆွဲဆွဲလှုပ်လိုက်တယ်လို့လှုပ်သွားတာကိုလည်းတည်တည်ကြာကြာသတိထားမိခဲ့လို့ပါ။ဒါပေမဲ့မညူခင်ကိုစက်မပြောတော့ဘဲနဲ့ပြန်သာအိတ်လိုက်ပါတော့တယ်။နောက်တညမှလည်းထွန်းခအိမ်နေနေအိမ်ကြီးကတသိမ့်သိမ့်နဲ့လှုပ်သွားတယ်လို့ခံစားလိုက်ရတယ်။စအိတ်ခါစားဆိုတော့လေအိတ်တော့နူတော့ဆိုတော့မတိကြတဲ့အတွက်ဘာမှတော့ထူရီထူထူမတွေးလိုက်မိပါဘူးဒီတော့ခဏအကြာမှာပဲတိမ်ကနေတစ်ချက်လှုပ်သွားတော့
ထွန်ခါလေတိတိကြကြကိုတိလိုက်ပါပြီ။ဒါဟာအိမ်ကိုတစုံတစ်ယောက်ကကင်ပြီးလှုပ်နေတဲ့သဘောပါပဲ။ဒါကြောင့်ဘာများလဲလို့တွင်းနေပြီးတော့ဘာရင်မဟုတ်မျက်လုံးခွင့်ပြီးတော့ဟိုးတီတီကြည့်လိုက်တဲ့အချိန်မှာတော့မျက်လုံးနင်းနေဖြူဖြူနှာခေါင်းကပေါပွားကြီးကြီးပါးစပ်ကပြည့်ပြည့်အမွေအမြင်လေးနဲ့အကောင်ကြီးတစ်ကောင်ကသူ့ကိုအိမ်ခေါင်တိုင်ပေါ်ကနေစိုက်ကြည့်နေတာကိုမျက်လုံးနဲ့ဖြတ်ခနဲ့မြင်လိုက်ပြီးတော့ဟာဘလူးကြီးဘလူးကြီးအဲ့ဒီလိုအလန့်တကြားနဲ့ထော့အော်လိုက်တယ်ဒီတော့မညိုခင်းလေးနူးလာခဲ့ပြီးတော့ဒုံခါတယောက်လန့်နေတာကိုတွေ့လိုက်တော့ရေးခတ်တိုက်ပြီးစူးရင်တကြီးနဲ့မေးလိုက်ပါတယ်ကိုဒုံခါဘာဖြစ်လို့လဲဒုံခါလည်းရေးတောက်လိုက်တော့မှအနေငယ်အကြောက်ပြေသွားခဲ့ပါတယ်ပြီးတော့မညိုခင်းကိုပြောပြလိုက်တဲ့အခါမှာမညိုခင်းကအံ့ဩဟန်မပြဘဲပင်ပင်ပန်းပန်းနဲ့တောထဲမှာအလုလုထားတော့အိမ်မက်ဆိုးမတ်တာနေမှာပါဆိုပြီးတော့ပြောတော့ထွန်းခါလည်းဇဝေဇဝါတော့ဖြစ်သွားမိပါတယ်မညိုခင်ပြောသလိုပဲအိမ်မက်များလားဒါပေမဲ့သူစဉ်းစားမိတာတခုကဒီအိမ်ပြင်ပြီးမှဒလိုတွေဖြစ်နေတာဆိုတော့မတွေးတတ်အောင်ပါပဲဘာပဲဖြစ်ဖြစ်စိတ်ကိုလျှော့ချလိုက်ပြီးပြန်အိပ်လိုက်ပါတယ်ဒလိုနဲ့ညနှစ်နာရီလောက်အရောက်မှာတော့ဟာမလာနဲ့မလာနဲ့တော့တော့မညိုခင်ထအော်ပါတော့တယ်ထွန်ခါလည်းနိုးသွားပြီးတော့မိမဘာဖြစ်တာလဲမိမငါပါအဲ့ဒီလိုပြောလိုက်တော့မှညိုခင်တယောက်ချွေးတွေပြန်နေပြီးတော့တကူလုံးတုံနေရနေကြောက်လန့်တကြားနေဒီအိမ်မှာတရေမဟုတ်ဘူးဘလူးရှိရောင်ရောင်အမမနဲ့ပြောပါတော့တယ်ဒီတော့ထွန်းခါလဲသူ့တော့ငါလိုပဲရေခတ်တိုက်လိုက်ပြီးချော့မော်ပြောလိုက်မှသာအနေငယ်အမောပြေသွားတယ်ပုံမှာပဲမညိုခင်အမောပြေသွားတော့မှဘာဖြစ်လို့လဲဆိုတာကိုမေးကြည့်လေတော့မညိုခင်ပြန်ပြောပုံကကျမအိမ်နေတော့ပခုံးကိုလက်နဲ့လာလာပုတ်နေလို့လှန်နိုးလာတယ်ဘာလဲဆိုပြီးကြည့်လိုက်တော့အိမ်ခုံတိုင်ပေါ်မှာလေခုံတိုင်ပေါ်မှာကျမကြောက်တယ်ကျမမပြောရတော့ဘူးအဲ့ဒီလိုပြောငိုးနေပါတော့တယ်ထွန်းခါလည်းပြောပါမိမရဲ့မင်းပြောပြမှငါတိမှာပေါ့ငါရှိတယ်ပြောဘာမှကြောက်မနေနဲ့ဒီလိုပြောလိုက်တော့မှမညိုခင်လေဘေဘီကိုကြည့်ကြောက်ကြောက်လန့်လန့်နဲ့ထပ်ပြောတော့တယ်ကျမတွေးလိုက်တာခေါင်းနိုင်ပေါ်မှာမျက်လုံးနီးနီးဖြူဖြူနဲ့မဲမဲတစ်ကောင်ကိုတွေးလိုက်တယ်ပြီးတော့သူ့လက်တစ်ဖက်ကအရှိကြီးရှင်အဲ့ဒီလက်ရှိကြီးနဲ့ကျမပခုံးကိုလာပုတ်နေတာကျမလည်းကြောက်လိုက်တာရှင်ချက်သိမ်းနေရလဲထစပင်းနေလဲထောင်းလာတယ်လို့ပဲပြီးတော့လေခေါင်းနိုင်ပေါ်ကနေစောက်ထိုးကြီးဆင်းချလာလို့ကျမလည်းလန့်អော်လိုက်တာအဲ့ဒီလိုညိုခင်ကပြောပြတော့ကြောက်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 နဲ့အုံငုံမိနေတယ်ပြီးတော့ဆက်ပြီးတော့ပြောလိုက်သေးတယ်ကျမဒီမှာမနေရတော့ဘူးအတော်ကြီးအိမ်ကိုသွားအိတ်တော့မယ်ရှင်လဲလိုက်ခဲ့တော့မညိုခင်လည်းပြောလဲပြောဆင်းဖို့လည်းပြင်လိုက်တယ်ဒီတော့ငြိမ်သက်နေတဲ့အိမ်ကတစုံတစ်ယောက်ကလှုပ်လိုက်တယ်လို့တဝုံဝုံနဲ့လှုပ်ကလာခဲ့ပါတော့တယ်ထုံးခါနဲ့ညိုခင်လည်းအော်ဘီဘာလို့ရမယ်မသိပဲဖြစ်နေပါပြီအဲ့ဒီအခိုက်မှာပဲခေါင်းနိုင်အပေါ်ကနေတရှူးရှူးတရှင်းရှင်းနေဒူဒူဆန်းဆန်းအတန်ကိုကြားလိုက်ရတော့ထိတ်လန့်ပြီးပြိုင်တူမော့ကြည့်လိုက်တဲ့အခါမှာမြင်လိုက်ရတာကတော့မျက်လုံးနီးနီးရဲရဲကြီးနေကြောက်เสียမဲမဲအကောင်ကြီးတစ်ကောင်ကသူတို့ကိုအသေးချစိုက်ကြည့်နေပြီးအဲ့ဒီအကောင်ကြီးစီကတရှူးရှူးနဲ့အတန်နေထွက်ပေါ်နေတာပါဒီတော့မှလင်မယားနှစ်ယောက်လည်းကြောက်လန့်เสียအကောင်တစ်ကောင်ကိုမြဝါထင်ထင်မြင်တွေ့သွားပြီးအိမ်ပေါ်ကနေအပြေးဆင်းသွားပါတော့တယ်အိမ်ပေါ်မှာတော့အိမ်ကြီးကတဝုံးဝုံးနဲ့လှုပ်ခတ်ပြီးတောက်တခေါက်ခေါက်အတန်တွေကိုလေထိတ်လန့်စရာကြားနေရပါတော့တယ်သူတို့တွေလည်းစက်သိန်းတွေထလို့ခေါင်းတွေကြီးလာတယ်လို့ဖြစ်လာခဲ့လိုက်တယ်အဲ့ဒီနောက်တော့အချိန်မဆိုင်တော့ပဲနှစ်ယောက်သားမညိုခင်ရဲ့အတော်အိမ်ကိုသာထွက်လာခဲ့ပါတယ်လမ်းရောက်တော့ထွန်းခါလဲစဉ်းစားလိုက်မိတာကဒါတစ်ပလူကြီးပဲဖြစ်ရမယ်လို့တွေးလိုက်မိတယ်။တစ်ပလူဆိုတာကတစ်ပင်ရဲ့အသားတဏှာမှာဘလူမျက်နှာပုံပါတဲ့တစ်မျိုးပါ။အပင်ရဲ့အခေါက်ကိုခွာကြည့်ရင်တွေ့ရတတ်ပါတယ်။ဒါပေမဲ့ဘယ်နေရာမှာဘလူပုံတံတန်းနဲ့နေတယ်ဆိုတာကတော့
ပြောလို့မရပါဘူးအဲ့ဒီဘလူးပုံကတော့သူရှိခြင်းတဲ့နေရာမှာရှိနေတတ်တာပါတကယ်လို့အဲ့ဒီလိုတင်မျိုးနဲ့အိမ်ဆောင်မိခဲ့ရင်တော့တအိမ်လုံးအချောက်အလန့်ခံရမှာပဲထုံးခါတော့ခုတ်ခဲ့တဲ့တောမာကသူ့အဖေလက်ထက်ကရောသူ့လက်ထက်အထိအဲ့ဒီလိုတင်မျိုးမတွေ့ဘူးခဲ့ပါဘူးအခုမှဒူးဒူးဆန်းဆန်းမှာတက်ခုတ်သမားပဲမင်းဒီလိုတင်မျိုးကတော်ယုံနဲ့မသိလို့လူတွေဖြစ်ပြက်ခဲ့ရတာပါမညိုခင်ရဲ့အတော်အိမ်ကိုရောက်တော့အကြောင်းဆုံးပြောပြလိုက်တဲ့အခါမညိုခင်ရဲ့အတော်ခမရရင်တထိထိနဲ့နားထောင်နေခဲ့ရပါတယ်တော်သေးတာပေါ့ကွယ်အသိဉာဏ်မေလို့သာပဲဘောက်ရင်အိမ်ကလူတွေပါဒုက္ခပေးမှာနော်မနေ့ရောက်တဲ့အခါထုံးခါနဲ့သူ့တငယ်ချင်းနေစုခေါင်းနိုင်ကိုဝိုင်းပြီးတော့ခုတ်လိုက်ကြတယ်ပြီးတော့အဲ့ဒီခေါင်းနိုင်ရဲ့တဏှာကိုအခောက်ကိုခွာကြည့်လိုက်တဲ့အခါမှာတော့လူတွေအားလုံးလည်းအံ့ဩပြီးပါစပ်အဟောင်းသားဖြစ်သွားခဲ့ပါတယ်။မကြုံစဘူးကြုံခဲ့ရတဲ့အတွက်လည်းစက်သိန်းတစ်ဖြန်းဖြန်းချခဲ့ရပါတယ်။တပင်ရဲ့အခောက်အတွင်းမှာတွေ့လိုက်ရတာကတော့ဘလူးတကောင်ရဲ့မျက်နှာမျိုးကိုတွေ့ခဲ့ရတာပါ။အထဲကအသားတဏှာမှာကြောက်မတ်ဖွဲရအစွဲဖွေးဖွေးနေဘလူးမျက်နှာကြီးကမန်းဖီနေတဲ့ဟန်မျိုးပါသူတို့တွေလည်းဒီလိုဘလူးမျက်နှာကြီးကိုကြာကြာလဲမကြည့်ရတော့ပါဘူးအဲ့ဒီနောက်မှာတော့အဲ့ဒီအပင်ကိုအပိုင်းပိုင်းဖြတ်ပြီးထင်းကိုခွဲဘုံကြီးเจ้าကိုသာထင်းလူလိုက်ကြပါတော့တယ်သူတို့လူစုကတော့အချိန်မနှောင်းငယ်တောတက်ကြရအောင်ပါနဲ့ခေါင်းနိုင်အသက်လဲဖို့အတွက်တောတက်ဖို့ပဲပြင်ဆင်နေခဲ့ပါတော့တယ်ပရိသတ်များရှင်ကျမတို့ရဲ့စောင်းလေးများရဲ့အတန်းချန်တွေရနေပြီးတော့အခုတစ်ခေါက်မှနားဆင်ခဲ့ရတဲ့ဇာလန်းလေးရတော့စာရင်းစင်အစင်းရောင်ရေးသားထားတဲ့တစ်တုံးနှစ်ယောက်ဘလူးကြီးဆိုတဲ့ဇာလန်းလေးနားဆင်ခဲ့ရတာပဲဖြစ်ပါတယ်ကျမတို့ရဲ့စောင်းလေးများရဲ့အတန်းချန်တွေရနေတင်ဆက်ပေးခဲ့တဲ့ဇာလန်းလေးအဆမအဆုံးတိုင်းနားဆင်အားပေးခဲ့ကြတဲ့အတွက်ဂျေဆုအထူးပဲတင်ရှိပါတယ်ရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့စောင်းလေးများရဲ့အတန်းချန်တွေရနေပြီးတော့ဇာလန်းကောင်းများစွာတင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးဖို့မမေ့ပါနဲ့ရှင်အားလုံးကိုဂျေဆုအထူးပဲတင်ရှိပါတယ်ရှင်